အားလုံးပဲမင်္ဂလာပါဒီနေ့က Microsoft Word မှာဒီထဲမှာရှိတဲ့ table ဇယားတွေကစာတွေပေါ့နော်ဒီထဲက table ဇယားတွေက data တွေကို password တစ်ခုရိုက်တာနဲ့ဖော်တဲ့နည်းလေးကိုပြပြပေးပါမယ်အဲ့တော့ဒီမှာရှိနေတဲ့ဟာတွေကိုပြန်ပြီးတော့ကြည့်ကျင်တယ်ဆိုတော့ဒီမှာ password လေးရိုက်ထည့်မယ်အဲ့တော့ password လေးရိုက်ထည့်လိုက်လို့ရှိရင်သူကဒါလေးပေါ်သွားလိမ့်မယ်ပေါ့နော်အဲ့တော့အဲ့လိုလုံးနည်းလေးကိုပြပြပေးပါမယ်အဲ့တော့ရေးဆုံးမလုပ်မလဲဆိုတော့ဒီစာလေးတွေအကုန်လုံးကို selection ပေးပါမယ်selection ပေးပြီးသွားတဲ့အခါကြာလို့ရှိရင်ဒီ number group တွေကိုဝင်ပါမယ်အဲ့ဒီကနေပြီးတော့ custom ကိုရွေးပါမယ်အဲ့ဒီ general မှာရှိတဲ့စာလေးကိုဖြတ်ပြီးတော့ semicolon လေး3ခုရေးပါမယ်ပြီးတာနဲ့ okay လို့ခေါ်ပါမယ်အဲ့တော့ဒီစာလေးကတော့ပျောက်သွားပြီအဲ့ဒါကို password နဲ့ထားမှာဖြစ်တဲ့အတွက်ဒီ conditional formatting နဲ့ဝင်ပါအဲ့ဒီကနေ new row လေးကိုနှိပ်ပါမယ်အဲ့တော့အောက်မှာ use a formula ဆိုတာလေးကိုနှိပ်ပါမယ်အဲ့တော့ဒီမှာဒီ password ရိုက်မဲ့ဆေးခွက်လေးပေါ့နော် password ရိုက်မဲ့ဆေးခွက်လေးကိုတွားပြီးတော့ကလစ်မယ်အဲ့တော့ format value မှာကကာစာလေးချမယ်ချပြီးတော့ကိုကဘယ်နာမှာ password ရိုက်ချင်တာလဲရိုက်ချင်တဲ့နေရာလေးကိုတွားပြီးတော့တစ်ချက်ကလစ်မယ်ပြီးရတဲ့ညီမချင်းလေးရိုက်ထည့်လိုက်ပါညီမချင်းရိုက်ပြီးရတဲ့ password လေးရိုက်ထည့်မယ်ကိုထားခြင်းတဲ့ password လေးကိုထားလိုက်ပါထားလိုက်မယ်နော်ထားပြီးတော့လည်းဒီ format လေးကိုပြန်ဝင်ပါမယ်အဲ့တော့ custom ကိုသွားပါမယ်အဲ့မှာ generate ဖြစ်နေရပါမယ်ပြီးရတဲ့ okay လို့ခေါ်ပါဒါကိုလည်း okay လို့ခေါ်ပါအဲ့တော့ဒီမှာလုံးဝမမြင်ရတော့ပါဘူးအဲ့တော့ဒီ quad လေးကိုစောစောတုန်းက select မှတ်ခဲ့တာဖြစ်တဲ့အတွက်ဒီ quad ထဲမှာပဲ password ရိုက်ထည့်ရပါမယ်အဲ့တော့စောစော password က93လုံးထားခဲ့တာဖြစ်တဲ့အတွက်555ပြီးရတဲ့ enter ခောက်လိုက်ဒါဆိုလို့ရှိရင်ဒီ data လေးတွေမြင်ရပါလိမ့်မယ်အဲ့တော့ဒါလေးတွေကတော့ဒီဟိုမှာဖြတ်ထားမယ်ဆိုလို့ရှိရင်တော့မမြင်ရပါဘူးအဲ့တော့ password ရိုက်ထည့်မှာဒါဒီ data တွေမြင်ရမှာပါအဲ့တော့ဒီဟာကြီးကိုက data password တွေလုပ်ပြီးသွားပြီကွာဒါပေမဲ့ပြန်ဖြတ်ချင်တယ်ပြန်ဖြတ်ချင်ရင်လည်းလွယ်လွယ်လေးပါနံပါတ်တွေကိုသွားလိုက်မယ် custom တွေကိုပြန်ဝင်ပါအဲ့ထဲမှာရှိနေတဲ့ဒီ general type general ထဲမှာဒီမှာစုလုံးကတက်ခဲ့တဲ့ semicolon လေး3ခုသွားပြီးတော့ delete နဲ့ဖြတ်လိုက်မယ်ဒီ3ခုသွားပြီး delete နဲ့ဖြတ်မယ်ဒီမှာ delete ရှိပါတယ်ဒါလေးကိုနှိပ်ပြီးရနဲ့ okay လို့ခေါ်လိုက်ပါအဲ့ဆိုရင်ဒီဆဲခွက်လေးကိုတစ်ချက်ကလစ်တဲ့ delete နဲ့ဖြတ်လိုက်အဲ့ဆိုရင်ဒါလေးမပြတ်တော့ပါဘူး